အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ညောင်ရီပြည်မြေတင်ကစားတော့အိဇဲအသုံးပြုနေသူတွေပေါ့နော်ကျွန်တော်အိဇဲတင်ကစားလေးကိုညောင်ရီပါမယ်အဲ့တော့ကျွန်တော်အိဇဲဖိုင်လေးကိုအရင်ဖွင့်လိုက်ပါနော်အိဇဲလေးကိုဖွင့်လိုက်ပါနော်ဒီမှာ plan ဖွင့်ဖို့ဟုတ်ပြီဒီတိုင်းလေးဖြစ်နေတယ်ပေါ့ဖြစ်တော့ကျွန်တော်ဒီနေ့ရှင်းပြပြင်မှာပါလဲဆိုကျွန်တော် review တွေရပေါ့နော် review တက်တယ်မှာပါတယ် product sheet လို့ product workbook လို့နော်ဒီအကြောင်းလေးတွေပေါ့နော်product sheet ကဘယ်လိုလုပ်လို့လဲ product workbook ကဘယ်လိုလုပ်လို့လဲပေါ့နော်ဒါလေးတွေရှင်းပြပါဟုတ်ကဲ့အဲ့တော့ကျွန်တော်ထင်ရှားတော့အောင်ပေါ့နော်ဒါလေးတွေကိုကျွန်တော် data လေးတွေအချင်းချင်းထည့်လိုက်ပါဘီ data လေးထည့်လိုက်တော့ဒါတော့ကျွန်တော်ဒါမရေးချင်တော့လို့အမြန်ကြီးနဲ့ခြိုက်တာပါဟုတ်ပြီနော်ဒါစာတွေဖြစ်သွားပြီပေါ့အဲ့တော့ရင်းကျွန်တော် product sheet ကိုသွားမယ် product sheet ကိုနှိပ်လိုက်product sheet ဆိုရင်ကထွက်လာတယ်ပေါ့နော်ပေါ့လေလွယ်ဆုံးမှတ်ရရင်တော့ဒီ sheet ကိုသူကကာဝယ်ပြည့်ရတဲ့ပုံပေါ့ဟုတ်ပြီအဲ့တော့ product sheet ကဘယ်လိုလုပ်လို့လဲဆိုတော့ကျွန်တော်ဒီမှာ password လေးတွေပေးကြည့်လိုက်မှာ1 2 3လို့ပေးလိုက်တယ်ဒါကျန်နေတဲ့ရပေးလို့ရပါတယ်နော်အဓိက product sheet ကဘယ်လိုလုပ်လို့လဲဆိုတာကိုပြောပြမှာပါ password ကကြိုက်တာပေးလို့ရတယ်ပြီးရင် okay ပေးလိုက်ဒီမှာလဲစောစောက password ကိုပြန်ရိုက်ပေးလိုက်ပါနော်ဟုတ်ပြီပြီးရင်လဲ okay ပေါ့ဒါဆိုရင်ဟုတ်ပြီအဲ့တော့ဒီမှာ sheet ကို product လုပ်လိုက်တော့ဘာဖြစ်လဲတော့ပုံစံနည်းနဲ့ဖြစ်လာဟုတ်ပြီဒီ sheet ကိုတော့ညာကလေးနေလိုက်ရင်တော့ဘာဖြစ်လဲနံပါတ်တွေပေးလို့ရမယ်ပြီးရင်ဖြတ်ချင်လည်းဖြတ်လို့ရတယ်ထပ်တိုးချင်လည်းတိုးလို့ရတယ်ဥပမာကြောင့် insert ထပ်နေလိုက်မယ်ဟော web sheet အစ်စ်နေနဲ့ okay ဟုတ်ကဲ့ထပ်တိုးလို့လည်းရတယ်ဖြတ်ချင်လည်းကျွန်တော်တို့ဖြတ်လို့ရတယ်ဒီ sheet ကိုပေါ့နော်အဲ့တော့သူ့ကိုလုပ်လိုက်တော့ဘာအကျိုးကျေးဇူးရလဲမကလိုက်ပိုက်ထည့်ချင်လည်းထည့်လို့ရတယ်ထားပါတော့ဒါတော့ပုံမှန်ပဲအားမထူတွေပေါ့နော်အဲ့တော့ကျွန်တော်ဒီ data တွေကိုကျွန်တော်ပြင်ကြည့်လိုက်မယ်ဟုတ်နော်ဒါစာတွေကောက်ရေးလိုက်တယ်တခြားဥမာဒါလေးကျွန်တော်ဖြတ်လိုက်မယ် delete အဲ့လုတ်လို့မရတော့နော်ဒါ product sheet လုတ်လိုက်တဲ့အတွက်ကြောင့်ပေါ့အဲ့တော့ဘာတူးချလဲဆိုရင်ဒီ sheet ကိုကြိုက်တဲ့နေရာမှာပေါ့နော်ဒီဟာမှာဘာသာရေးရေးမရတော့ပေါ့နော်ဘာသာရေးမရတော့ပေါ့နော်အဲ့တော့ဒါကျွန်တော် product sheet လုတ်လိုက်တဲ့အတွက်ကြောင့်ပေါ့ตัวนามเองก็ไปลุยามั้ยဖြတ်ချင်လည်းဖြတ်လို့ရမယ်ထူးခြားတာတော့ဒီ segue တွေကိုကိုယ့်ရဲ့ data ကြီးထပ်ထည့်လို့မရတော့အထက်ရှိပြီးသားတွေကိုလည်းထပ်ဖြည့်လို့မရတော့ဘောเนาะဒီပုံစံမှာအဲ့တော့ကျွန်တော်ပြန်ဖြတ်ချင်လည်းရတယ်เนาะ upload sheet ဆော့ဆော့ password တွေပြန်နှိပ်ပြလိုက် okay နှိပ်ပြလိုက်ဒါဆိုရင်စာပြန်ရေးကြည့်မယ်ဟုတ်ပြီဒါဆိုရင်ရပြီဒါဖြတ်ချင်လည်းဒါပြတ်သွားပြီ okay เนาะဒီပုံစံဒါဆို upload sheet ကိုနားလည်မယ်ထင်ပါတယ်ကျင်းကျုံမရရင်တော့ဒီ segue တွေကို launch ရတဲ့တဘောပါနောက်တစ်ခုက product workbook product workbook ကိုဖွင့်လိုက်မယ်တွားတဲ့တန်းလေးပဲ password နဲ့ပဲသွားတယ်ခြိုက်တယ်ပြလိုက်ပေါ့1 2 3လို့ပြလိုက်မယ် okay နောက်ထပ်လဲ1 2 3 under တုံးမို့ okay ပေါ့နော်တွားကြောက်ဘာထူးကြလဲအဲ့တော့ကျွန်တော်ဒီစာတွေကိုအရင်ဆုံးဖြတ်ကြည့်လိုက်ဖြတ်လို့ရတယ်ဟုတ်ပြီဖြတ်လို့ရတယ်နောက်တစ်ခုဒီမှာကျွန်တော်တို့ color ရောထပ်ပြီးတော့ထားပါတော့ဖြည့်ကြည့်လိုက်ရတယ်အဲ့တော့ဘာလုတ်လုတ်လဲဘာတွေလုတ်လုတ်ပြီလဲဆိုရင်ဒီ sheet ကိုတွားကြည့်လိုက်ဟုတ်ပြီနောက်ထပ် sheet တွေတိုးကျင်တယ်မရတော့ product workbook နောက်ထပ် sheet တွေတိုးကျင်တယ်မလာတော့ဘူးเนาะမရတော့အဲ့တော့ color တွေထည့်ကျင်တယ်မရတော့ delete ဒီ file ကြီးကိုဖြတ်ကျင်တယ်ဖြတ်လို့မရတော့ product sheet မှာတော့ဖြတ်လို့ရတယ် segue တွေအလုံးမလုံး product workbook မှာတော့ segue တွေလုတ်လုတ်တယ်ဒီ sheet နဲ့ပတ်သက်ပြီးတော့အလုံးမလုံးတော့ထပ်တိုးခြင်းလည်းမရတော့ထပ်ဖြည့်ခြင်းလည်းမရတော့ဒီ name number တွေထပ်ပေးခြင်းလည်းမရတော့ဘူးเนาะဟုတ်ပြီเนาะဒါ product sheet နဲ့ product workbook အကြောင်းအချင်းချင်းမရရင်တော့ product sheet ကဒီ segue တွေကိုကာဝယ်ပေးတယ် product workbook က segue တွေကိုတော့ကာဝယ်မပေးဘူးဒီ workbook ကိုတော့ကာဝယ်ပေးတယ်ဒီဒါနဲ့ပတ်သက်ပြီးတော့ဘူးเนาะ product workbook က sheet တွေကိုတော့ကာဝယ်မပေးဘူးဒါပေမဲ့ဒီ workbook တွေကိုတော့ထပ်တိုးလို့မရအောင်color တွေဘာတွေစိတ်ကြိုက်ပြင်လို့မရအောင် number လည်းထပ်တိုးလို့မရအောင်ဖြတ်လို့မရအောင်ပြုလို့ပြည်တယ်ပေါ့အဲ့တော့ဒီနှစ်ခုရဲ့ထူခြားချက်ပေါ့နော်ပြန်ဖြုတ်ခြင်းလည်းလွယ်တယ်သူ့ကိုနှိပ်လိုက်မယ်ဆော့ဆော့ပေးထားတဲ့ password တိုင်းပြန်နှိပ်လိုက်ပြီးရင် under ခောက်လိုက်သို့မဟုတ် okay နှိပ်လိုက်ဒါဆိုရင်ကျွန်တော်တို့ဒီမှာပြန်ကြည့်လိုက်ပေါ့ဟုတ်နော် delete တွေ name တွေပြန်နဲ့တက် color တွေအကုန်ချိန်လို့ရပါတယ် okay အဲ့တော့ဒီနှစ်ခုရဲ့ထူခြားချက်ကိုသိမယ်ဒီမှာအဲ့တော့ကျွန်တော်ဒီ file တစ်ခုလုံးကို password ခက်ပြီးတော့သူများတွေဖွင့်လို့မရအောင်ပြုလို့မရဘူးလားဆိုတော့အဲ့ဒါလည်းရပါတယ်เนาะအ
đó cho nó bên nhà mà đó tìm lấy rồi xí đen này à bố, đó nó tìm yêu bố nó, thì nó khu nằm xài nó u xí đen này đó, phải anh đi cho nó xíu đó lại, thông thường đại mày, à cô ấy đi nhà lấy gì bố nó desktop, đó là cho nó desktop mà tham áp phi để cho mua desktop gì à, chán gì à thà lấy gì luôn à, phải nè, nó biết xài bố bố nó, về cô đơn nằm lấy bố, ủa nó nhớ u ông lục bị lại viết test đồ mà chỉ mới đi phản đi à, à thì đang yoga này mới xí rồi này, tôi cho nó đi tour đấy quên lại này, tour đấy bởi vì thì mà general options là gì đấy quên lại này, tôi bảo bảo lấy số password du open này, đi phải một phần một đợt password liền này, tham tham bỏ nó tham là bỏ, ủa bây giờ password cho nó là đi phải một tụi mày đi một phần gì chứ, một phần gì chứ này tôi cho một password liền tham này bỏ, ủa bây giờ one two three về bị lại này, lấy cú zoom bỏ, à password du modify nó một lâu đó, ok bị lại này, nào thế thì mà sau đó bắt đầu bây giờ lại ok bây giờ bị lại này, ok nó, ta rồi những define của bắt đầu nó khác biệt vậy, rồi chúng nó đưa mình xí ở đây xí lại này, rồi xí lại nó đã thôi nên đang phải lại rồi, nó phải lấy tiền trả mấy đồ ăn truy bảo đi, rồi chúng nó phun gì lại mấy con nó, ok nó là phun lô miếng rồi, ta cứ phải ngồi chờ đủ điều gặp phun lại này, ta phun lô miếng rồi con nó, cứ biết hết bắt đầu vô tìm mà đào lên, ta phun lô giá mấy con bây giờ nó biết hai bước rồi đang đang lại mấy, ta rồi define point là đấy bọn nó, ok, ta cho đôi mấy số nó chỉnh chung mấy nó ta phải ngủ bước rồi khác đó, là point mà hai bước rồi đi mà define ngã point mà bước rồi mà đi define ngã một point, sau đó hai giờ rồi thì product sheet của sheet của lo chả, product web của rồi web của Google lo chả bây giờ, bây giờ ta cho nó ezay phải nè bắt đầu bây giờ blue cao với em lấy số đó xin bia đó ra mà, alo na lên vào vào mình thì mà đấy, rồi cho nó ezay nè bắt đầu bình lên cho nó tin anh đặt chín cho nó cái van ezay bọn nó ezay đấy về tin anh tin hà đấy tin anh shiba nó online class shiba đấy, alo, mình học video lila này mà đấy, alo xin bia vào gì